ဆန်နီယပညာရှင်တက်ဆင်အကယ်ဒမီဆန်နီယတင်ဝင်လာရဲ့စာပနာကိုဒီကနေ့ဇူလိုင်လ16ရက်နေ့နေ့လယ်တနာရီခွဲကရေဝေးတုတ်တံမှာပြုလုပ်ခဲ့ပါတယ်โอเคဒီကကြောက်ကမကောင်းတာပါအဲ့တော့ကြောက်ကမကောင်းတဲ့အတွက်ကြောင့်မလို့ကျမတို့ကစီးကြောက်ကဆရာဝန်ကြီးနဲ့ပေါ့နော်အရင်တုန်းကတော့တစ်သလုံးပြနေကြတာလူငယ်တဲ့နှစ်20လောက်တည်းကဆရာဝန်ကြီးနဲ့ကတော့အများနဲ့ပြခဲ့တာပါဒါပေမဲ့လည်းအခုနောက်ပိုင်းမှာပို့ဆိုးလာတာကတော့ပေါ့လေအခုဒီနှစ်ဦးမှာပေါ့နှစ်ဦးမှာတော့ပို့ဆိုးလာပြီးတော့ပြီးလဲပြီးတော့တကယ်တမ်းတော်တော်နေမကောင်းဖြစ်သွားတာကတော့ April 16ရက်နေ့ကစအဲ့နေ့ကစပြီးကျမတို့အာရှတော်ဝင်ဆေးရုံကြီးမှာတင်ရပါတယ်တင်ရပြီးတော့အဲ့ဒီမှာဆေးရုံပေါ်မှာကျမတို့သူတလားလောက်နေပြီးတော့ပြီးလဲပြီးတော့နည်းနည်းတက်တာလာနဲ့အိမ်ပြန်ဆင်းတယ်အိမ်ပြန်ဆင်းတာအိမ်မှာတလားနေတယ်ပြီးလဲပြီးတော့အိမ်ကနေတခါပြန်ပြီးတော့ပြန်တက်သွားတာတော့အခုပြီးခဲ့တဲ့ဇူန်25ရက်နေ့ရပါအဲ25ရက်နေ့ကတက်ပြီးခုနောက်ဆုံးပေါ့နော်အခုဒီဟိုဇူလိုင်14မှာဆုံးသွားပါဟိုဗုဒ္ဓညပေါ့လေညတနာရီနဲ့မိနစ်20မှာဆုံးသွားပါဆန်နီယာတင်ဝင်လိုက်ဟာဂီတာဆာဆိုလည်းဖြစ်တဲ့ပြင်အသက်10နှစ်အရွယ်တည်းကဆန်နီယာလက်တန်စုကိုရရှိခဲ့ပြီးဝန်ကြီးချုပ်ဦးနုကိုရိုင်ကစုချီးမြှင့်ခံခဲ့ရသူဖြစ်ပါတယ်သူနဲ့ရတော့အဲ့ဒီပြောရင်အမတ်တရားတွေရတော့အများကြီးပါပဲသူကဟိုစကားလဲကြွယ်တယ်စကားလုံးလဲရွေးတတ်တော့ဓမ္မသာမဟာဝိဇ္ဇာဆိုတော့အဲ့တော့ဒီမှာလည်းဒီမှာလည်းတစ်ဖက်ကန်းခေါအောင်တော်တယ်နောက်ပြီးတော့အပြောဆိုအရေးသားတွေကလည်းသူကခြားခြားတွေပြောတတ်ဆိုတတ်တယ်ရေးတတ်တယ်နောက်ပြီးတော့ဘယ်လိုထိရောက်တဲ့စကားမျိုးဘယ်လိုအချိန်မှာဘယ်လိုနေရာမျိုးဘယ်လိုအချိန်အမျိုးမှာပြောရမယ်ဆိုတာလည်းသိတယ်ဖခင်ဖြစ်သူမှာပရိသတ်တပြားကွန်မဏီတီထောင်သူရုပ်ရှင်မင်းသားမျိုးလိုင်ဖြစ်ပြီးငယ်စဉ်ကတည်းကစံနယပညာနဲ့ပတ်သက်ပြီးအလင်းငါကြော်စွာရွှေ့ပြေး A1 ခင်မောင်ဂီတလူလင်မောင်ကိုကိုနဲ့ယင်းဤစွာနေထိုင်လေ့လာခွင့်ရခဲ့သူလည်းဖြစ်ပါတယ်ဒီလိုချစ်တဲ့ပေါ့တနိုင်ငံလုံးမှာရှိတဲ့နိုင်ငံရဲ့ခြားမှာရှိတဲ့ပြည်သက်တွေရောအသိမိတ်ဆွေတွေရောအားလုံးပေါ့နော်ရောင်ရင်းတွေရောအားလုံးကိုလို့ပြောရလို့ရှင်တော့ကျမတို့ကကျေးဇူးတင်ပါတယ်လို့ပြောဆိုဖေဖေပေါ်မှာဒီလိုချစ်ခဲ့တယ်ဆိုတာကိုကျမတို့မျက်ဝါးချင်းနဲ့မြင်လိုက်ရပါပြီပေါ့နော်အရင်ကတော့ကျမတို့ကလည်းအမှုပညာပဲလုပ်နေတယ်ဖေဖေကလည်းအမှုပညာပဲလုပ်နေတော့ဘယ်သူချစ်လဲဘယ်သူမုန်းလဲမသိလိုက်ဘူးလေမသိတာလိုက်ဘူးပေါ့လေအခုကျတော့ဖေဖေနေမကောင်းတဲ့အချိန်မှာဖေဖေပေါ်မှာတာယောရှင်ရှိတဲ့လူတွေတကယ်ချစ်တဲ့လူတွေအမှုပညာကိုမြတ်နိုးတဲ့လူတွေဖေဖေရဲ့ဘဝပညာကိုလေးစားဒီဘောအဲ့ဒီလူတွေကိုမြင်လိုက်ရတွေ့လိုက်ရတဲ့ကြောင့်ကျမတို့ကအယံဝင်းတာပါတယ်လို့ဘာလို့ဖေဖေအတွက်ပေါ့နော်ဒီလိုလူတွေအများကြီးရှိပါလားဖေဖေပြိတ္တတွေအများကြီးရှိပါလားဆိုကျမတို့ကတော့အယံဝင်းတာပြီးတော့ပေါ့နော်အယံပီတိဖြစ်မိပါအဲပြီးတော့လဲပြောရလို့ရှိရင်ဖေဖေခုနေမကောင်းတဲ့အချိန်မှာပေါ့ဝိုင်းဝန်းပြီးတော့ကုညီကြတဲ့အကုန်လုံးနိုင်ငံရဲ့ခြားတို့ဒီဗမာပြည်မှာရှိတဲ့နေတွေမှာရှိတဲ့အကုန်လုံးပြိတ္တတွေအားလုံးကျမတို့ကယေရှုတင်ပါတယ်လို့ခုတင်ဝင်လိုက်ရဲ့သမီးမြောက်ကနေပြီးတော့ပြောပါခရှင်ငယ်စဉ်ကစိန်ဘောចောင်းသားဖြစ်ကရန်ကုန်တက္ကသိုလ်ကနေမြန်မာစာအဓိကနဲ့ဘွဲ့ယူပြီးမဟာဝိဇ္ဇာဘွဲ့ကိုလည်းရယူခဲ့ပါတယ်။ဇနီးဖြစ်သူမှာအစိုးရကြီးကြီးဝင်းဖြစ်ပြီးအနုပညာတွေကိုဘွားတလျှောက်လုံးတွဲပတ်လုပ်ကိုင်ခွင့်ရရှိသူလည်းဖြစ်ပါတယ်။ဆန်ရတင်ဝင်းလိုင်ဟာဇူလိုင်လ14ရက်နေ့ကကြောက်ကတ်ယောဂနဲ့ကွယ်လွန်ခဲ့တာဖြစ်ပြီးတော့ကွယ်လွန်ခြင်းမှာတော့အသက်86နှစ်ရှိပြီဖြစ်ပါတယ်။အစားထိုးမရတဲ့ပညာရှင်တွေမှာပူပါပါတယ်။အခုတင်ဝင်းလိုင်ဟာဟိုသာတို့မြရတဲ့ဂီတပညာရှင်တွေမှာပါဝင်နေတဲ့ကြောင့်မပြောတာလည်းအလွန်ပေါ့နောက်ပြီးတော့စိတ်မကောင်းတာလည်းသူ့ကိုစိတ်မကောင်းဖြစ်ရပါတယ်သူ့ကိုချစ်တဲ့လူတွေဘလောက်များလဲဆိုတာဒီနေ့နာရီခန်းသားမှာကြည့်တိုက်လို့ရှိရင်တွေ့နိုင်ပါတယ်ထင်တာ तू ကအပြောဆိုကတော့ရင်ထဲမှာရှိတဲ့အတိုင်းပုံမှန်လေးလေးဒေတိုးကြီးပြောတတ်တော့အပြောမတတ်လို့လူမုန်းများမယ်ထင်တာဒါနဲ့တကယ်တကယ်ကြတော့သူ့ကိုချစ်တဲ့သူပေါ်တယ်ဆိုတာဒီနေ့မှတွေ့ရပါတယ်တကယ်တမ်းကြောချင်းကတ်ဆရာညီမညောက်ပဲရှိတော့တယ်လေရှိတော့တဲ့အတွက်ကြောင့်မလို့ညီမညောက်တိုင်ပင်ပြီးတော့တခုခုတော့ဘွားကိုပေါ့လေအခြေချအောင်မှာပေါ့လေကိုယ့်ရဲ့စားဝတ်နေရေးအတွက်ခြေချအောင်မှာဒါမဲ့အဲ့လိုခြေချရတဲ့အခါမှာမိဘကိုပို့ပြီးတော့တယ်ပို့ပြီးစိတ်မကောင်းဖြစ်တယ်လို့လဲဆိုခေပေတော့ဒီနေ့ဒီရှာစားခဲ့ရခေပေကျေးဇူးအကြီးပါခေပေ
တွေကအရင်အကိုပေါ့ပေါ့နော်ဒီဘွားမှာတော့မကပါဘူးနောက်ဘွားအထီတော့ဘလုံးမှပြန်မရနိုင်တဲ့ဟိုပေါ့နော်ပြောရင်ဖခင်ကောင်းတယောက်ပါပဲဘာလို့ဆိုတော့ကျမတို့ဒီတက်ရွယ်အထီရှာစားစရာမလိုအောင်သူ့ရဲ့တာဝန်ကိုသူခြေပြောင်းအောင်သူကအမြဲတမ်းသူ့ဘက်ကသူ့ဝတ္တရားကိုသူခြေပြောင်းအောင်အမြဲလုပ်ပေးခဲ့ပါဒါကြောင့်မလို့ဒီဖေမျိုးတော့ကျမတို့ကဟိုပေါ့နော်ဆုံးရှုံးရတယ်တိုင်းတားကြီးကဘလုံးမလို့ကိုမပြောပြနိုင်အောင်ပါပဲဂီတပညာရှင်စန်နီယာတင်ဝင်လိုက်ကွယ်လွန်သွားခြင်းဟာမြမဂီတနဲ့ရုပ်ရှင်လောကအတွက်ကြီးမားသောဆုံးရှုံးမှုကြီးဖြစ်ပါတယ်ခင်ဗျာ။